Mandalay time, Pyin Oo Lwin, Mulega, Tupingla, Zin, Mumazin, Lanzoma. Let the Maya song you need a doctor on tea to Kuro Sanapian in a bar. Sanapia, you a jacaro. Things that can't I are as I fume you, Piane, Yashi, Satin, Luce on it, Nine, Mula, Pansin, let the Mariga, Eddie, Mirima, Piane, two yet dago. The Sanyaga, Pine, Julu, Moon, Dia, Sweso, Dari, Palla, a pet babu, Pipare. Tap ye, Natasha, Puzibon, Pinsing, Luce on air car. Don't let the Maria, Josie Wagule, Ted Wim Babu, lay down so bad, eh? Dilo Chega Ubri, Jinsing Ye, a dread, Tempima, Adika, Kanganaga, Pawine, NLD, Milda, Democracy, a Quajo, Okata, Dom San Suji, Tamarau, Dame Saint, Pidulito, Okata, Tuya, Ushi, Mane, Tamaro Gagway, Uzijo, Bojo, Muji, Mayam, Line No, Dissum, Swinu, Bole, Dom so bad, eh? ကျွန်တော်တို့ ခေတ်ဆက်ဆက်မှာရှိတဲ့တောင်သူလယ်သမားတွေကဘယ်တော့ခါမှသခင်လည်းမဖြစ်ခဲ့ပါဘူးအဲ့လိုသခင်မဖြစ်ခဲ့တဲ့နေရာမှာခေတ်ဆက်ဆက်မှာဖိနှိပ်ချုပ်ချယ်ခံနေရတဲ့တောင်သူတွေအတွက်လယ်သမားတွေအတွက်ကိုကျွန်တော်ဒီလေးလေးခွန်လေးနှစ်ခွန်စတဲ့နေရာအမျိုးမျိုးကနေပြီးတော့ရှုတော့အမျိုးမျိုးကနေပြီးတော့တရားစွဲဆိုခံနေရတဲ့တောင်သူလယ်သမားတွေအတွက်ကျွန်တော်ဖြေလျော့ပေးဖို့ဒီဟာကိုပတ်လပ်
ကျွန်တော်တို့ကအုတ်ချုပ်သူလူတန်းစားနဲ့တရားရုံးမှာရှိသောတရားသူကြီးများသိအောင်လို့ကျွန်တော်ဒီနေရာကိုရွေးချယ်ပြီးဆန္ဒပြရရင်ဖြစ်ပါတယ်မြန်မာနိုင်ငံဒေသအတော်များများမှာမူလပိုင်ရှင်လယ်သမားတွေကတင်းဆဲခံထားရတဲ့မြေတွေပြန်လဲရရှိရေးအနေနဲ့ပြန်လဲဝင်ရောက်ထွန်းရဲ့နေကြရမှာပြည်ဦးလွင်မြို့နယ်လဲပါဝင်ပါတယ် ပြင်းဦးလင်မြို့နယ်တပြေနဲ့၄ပင်ကျေးရွာတွေကရာမြေဧက၄၀၀လောက်နဲ့နွားစကြက်ဧက၃၀၀လောက်ကိုသိပ္ပံနဲ့နီးပညာဝန်ကြီးဌာနကတရက်ဥယျာဉ်စိုက်ပျိုးရေးလုပ်တဲ့အခါမအောင်မြင်တဲ့အတွက်မူလပိုင်ရှင်တောင်သူတွေကဒီမြေတွေပြန်လဲရရှိဖို့ပြီးခဲ့တဲ့နှစ်၂၀၁၃ဒီဇင်ဘာ၁၉ရက်နေ့ကစပြီးခုတ်ထွင်ရှင်းလင်းခဲ့ပါတယ် လေယာဉ်မြေနဲ့စိုက်ပျိုးမြေများဆိုင်ရာဥပဒေပြဋ္ဌာန်းချက်ထဲမှာစီမံကိန်းလိုအပ်ချက်အရလနှ၃၉နဲ့တင်းယူထားတဲ့စိုက်ပျိုးမြေတွေမှာ၆လအတွင်းအဲ့ဒီစီမံကိန်းအကောင့်ထဲမဖော်နိုင်ရင်မူလပိုင်ရှင်တွေစီပြန်လဲပေးရရပါမယ်။တဘိမဲ့လက်တွေမှာပြန်လဲမပေးအပ်ဖဲတောင်သူလယ်သမားတွေကပြန်ပြီးထွန်ရက်ခုတ်ထွင်ရှင်းလင်းရင်လဲပိုင်နဲ့ကျူးလွန်မှုနဲ့တရားစွဲဆိုခံနေကြရပါတယ်။